YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမိခတာဆိုရဲဘေးကတိုးတင်တော့ရောက်တာမှမကြသေးဘူးတော်တော်နာမည်ကြီးတာပဲနော်ကြီးဆိုမိခတာလမ်းနာအောင်ဟောက်အေးဟာသူ့ရုပ်ကစော်ကြည့်မဲ့ယုံနော်မတို့တန်းလေးကမိန်းကလေးတွေပဲကြည့်လေမိခတာဆိုဝဲခမ်းမဲ့အားလုံးကလက်မခံနိုင်လို့ရှိသလောက်ပဲအဲ့လောက်တောင်ဒါပေမဲ့ငါမျက်လုံးထဲမှာခေါက်ခိုက်ကပူပြီးကြည့်လို့ကောင်းနေဟာအဲ့ဒါလည်းဟုတ်တယ်ပြန်ဝတ်တခုဒါမှမဟုတ်ကစားဝတ်တခုပေါ့တစုံတယောက်ကအောင်မြင်ဖို့အတွက်တခြားတစုံတယောက်ကရှုံးနေပေးရတယ်ဆိုရင်အဲ့ဒါကိုစီရုံးစံကိန်းလို့ခေါ်တယ်ဒီပြားလေးကမဆိုးပါဘူးခင်အွန်လိုင်းကတင်ပြီသူတစ်ပါးရဲ့ပစ္စည်းကိုခွင့်ပြုချက်မရပဲရှုကန်လူရင်ကျေမှုခေါင်းပါ Sorry ပါပေါ့အဲ့အပြူမှုတွေကတောင်းပါမင်းကငါ့ကိုမသိပင်မဲ့မင်းရဲ့ကြပြားတွေကို online ပေါ်မှာအမြင်နဲ့ဖတ်တယ်ခင်ဗျာတငယ်ချင်းဆိုရဲတော့တော့မတုံးတော့လားဒီတဲ့မှာမင်းရဲ့ပုံငါတငယ်ချင်းပြောင်းမအောင်ရှိဟာအဲ့တော့မင်းကဂျင်းစီဆိုပြီးနာမည်ကြီးနေရအောင်ကဲစကားမဆက်ငါ့ကိုတည်
ငါပြန်နိုင်မပြောဘူးမင်းနဲ့မဟုတ်ဘူးဒီသင်တန်းတစ်ခုလုံးမှာငါဘယ်သူမှမသိဘူးတရားတစ်ခုကတော့မင်းလဲဆန်တန်းတဲ့ဆိုရယ်ဒီသင်တန်းမှာတက်တယ်သင်တန်းတရားငါလည်းဒီသင်တန်းမှာတက်တယ်သင်တန်းမှာရှိနေတယ်သူပြောသူပြောမင်းရဲ့စိတ်ဓာတ်ကိုတော့ကြိုက်သွားတယ်အဲ့တော့တမင်လို့ယူထားမဟုတ်ပဲကွဲထွက်နေတယ်မင်းရဲ့အထာဘာနဲ့နာမည်ကြီးနေလဲပြန်တော့မသိဘူးငါလူတွေကိုကြည့်လို့ရှိရင်တကယ်ပဲကြည့်တယ်အမှန်တရားမြင်တယ်အမှန်တရားပြောတယ်ဘာလုံးတန်းနေတယ်မင်းကပြောလာတဲ့ကိစ္စကမင်းရှိရကပြားလေးဝယ်ချင်တာရင်မင်းကတကယ်ပြောချင်တာဘာနာမည်မင်းခတ်တယ်ဘာနာမည်ခေါင်းလိုက်စို့ငါ့လူတွေအကုန်လုံးတော့ချစ်ချစ်လို့ပဲခေါ်ကြတယ်မင်းကလည်းတကယ်ရင်ဖြစ်နေတယ်ဆိုရင်မင်းအခုလည်းငါတစ်ခုကြိုပြီးတစ်ခုပြေးထားမယ်မင်းလူတွေကိုဆက်ဆံလို့ရှိရင်ဘုံကြည့်ပြီးမဆက်ဆံဘူးအဲ့လိုဆက်ဆံတာမင်းဘဝရဲ့ရှေ့မင်းနာကလည်းမကောင်းကျေးဇူးပဲကွာဒါဆိုမင်းကတကယ်ရင်ဖြစ်ပြီဘာရတဲ့ဗာဒီယိုဘယ်တော့မှဝေချင်းနဲ့ဆက်ရည်ပြီးကြောက်စားနေရှိတယ်။ကြပြောချစ်တဲ့သူကြပြောတန်ဖိုးထားရတယ်။ငါနဲ့ယင်းကြီးခင်မင်နဲ့မိတ်ဆွေပေါင်းလို့ဆက်ဆံပြီးရှိတယ်။ကျေးဇူးရပါတယ်။သိရလား။ဟောတန်တန်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟုတ်တယ်ဗျာ။ဘာကဒီဘက်ကကျေစီမနာတဲ့ပြေ။ဟေး။ဒါလိုအားနာပြီးလက်ခံထားရင်ငါခန်းထဲမှာထားစရာနေရာမရှိတော့ဘူး။ပြီးတော့သူတို့တို့လည်းပေးစရာနေရာငါရင်ပတ်တယ်မရှိဘူးတော့။ဟာ။ဒါလည်းမင်းရင်ပတ်တဲ့နေရာရှိပြီးသားဖြစ်နေတယ်။ဟာဗောသူ့နာမည်အပြည့်ဆိုတော့တော်ဝင်သူ့ရဲ့သူအခုနိုင်ငံသားမှာចောင်းသားတန်းနေပြန်လာတဲ့ငါတို့လက်ထက်ကြဟာဘယ်အဲ့ဒါချစ်တော့ဖြည့်ကြပြီလားဟာဗောတင်းတင်းသူနဲ့ငါနဲ့ငယ်တငယ်ချင်းဆွေးနွေးပြီးတော့မှကြီးစားဖြစ်တာဟာဗောအခုချစ်သူတန်းတန်း9နှစ်တောင်ရှိပြီ9နှစ်ဟာဟာရအဲ့ဒါဆိုလို့ရှိရင်တော့မေးရောလေးစားမှာပြောတော့တယ်ဗျာဟုတ်ပါပြီဗောငါနဲ့တော့မတွေ့ပြစ်ခဲ့ရင်တယောက်တည်းចောင်းကတ်နေနေမင်းကြီးစားလေးတယောက်တော့ရှိသေးတယ်ကွာ။ဟာနေပါစီရောကွာ။ driver နေပါစီဒီပါလုံးမနေနဲ့အချစ်ဆိုလူတိုင်းနဲ့ပတ်သက်တယ်နော်။မင်းတို့အတွေ့အသမတယောက်ကအချစ်နဲ့သာတွေ့တော့မင်းရဲ့ကြပြားလေးကအရင်လှလာပါမယုံနဲ့ကွာ။မင်းပြောတာမဟုတ်ဘူးလို့လည်းငါမငြင်းပါဘူးကွာ။တကယ်တလေငါတွေးပြစ်တဲ့အကြောင်းအရာတွေမှာဒီအချစ်ဆိုတဲ့အရာလည်းပါတယ်ကွာ။ဒါပေမဲ့ငါနဲ့ကကိစ္စမထီတွေ့မပတ်သက်တာဘူးကောင်းပါတော့ဒီတိုင်းနဲ့အစ်ကိုပြောတာထားတော့ကွာမင်းရဲ့ကြပြားလေးပိုလာလာဩအရန်ချစ်စရာကောင်းတယ်ချစ်သူလေးတရားအမြန်ဆုံးရပါစေလို့ငါဆူတောင်းပေးပါတယ်တကယ်တည်းနော်ဟေးအဲ့လိုဆူတောင်းပေးမယ်ဆိုရင်တော့တွေ့တဲ့ချင်းရတဲ့ချင်းအဲ့ဒီဆူပြည့်တဲ့ရင်ပြည့်ပါစေပေါ့
ตัวนี้อ่ะบาดิลุกขึ้นเลยลุกแล้วตุยอ่ะตะคู่มามาตุยเนี่ยบาดิลุกขึ้นเลยลุกแล้วตุยอ่ะตะคู่มามาเนี่ยดาแม้กูตูมาจ้องแต่เนี่ยซี้กูเนี่ยชิโนซู้ပြောล่ะกว่าน้องจะลาออกดีเปลี่ยนแล้วเมนชิตูเปลี่ยนแล้วโหลษิงงาเนี่ยไม่เสร็จไปลุยาล่ะบาดิเมียอ่ะงาชิตูเนี่ยยอกอาจารย์เมียไปไม่กระเปียชิโยมอีบ่กว่ากระเปียเนี่ยเมียออกมาอะคู่เราอาจารย์เมียสนใจลุยาเลยถูกต้องป่ะอู้มาป่ะมนูเนี่ยแล้งช่องถั่วนี่
ဆောင်ပွဲပြီးတော့မှစိတ်ထဲကိုပေါ့သွားတယ်။ဟဲ့မင်း။ဟင်။မင်းကဘာကြီးရဲ့ကျက်နဲ့တင်လာတာလဲ။ဒါလူတွေကအဲ့ဒီတဏ္ဍာမှာငါတိကျနေကြောင်းရ။သူတို့ပြောရစိတ်ဝင်စားစရာကောင်းတယ်ဆိုလို့ချင်းငါတင်နေမှတ်တယ်။ဒီစိတ်ဝင်စားစရာမရှိဘူးဆိုလို့ရှင်တော့ငါကပြားလေးစားရည်ရေပေါ့။အဲဆောင်ပွဲကြရတော့လေငါတိရောသူတို့တင်လာတာပြီးတော့ပေါင်းပြီးတော့ငါတက်တလောက်ပဲပြန်ဖြေလိုက်တယ်။အဲအော
ါဒီတိုင်းပဲသင်တန်းနဲ့ဆက်တက်နေတော့ပါဟောမေးရဆိုမင်းကဘာလုပ်ဖို့စိတ်ကူလဲမင်းရင်ပြောစီအဲငါငါဖိကုမ္ပဏီဦးစီးရမယ်ငါချစ်သူလေးပြန်လာရင်လက်ထပ်မယ်တို့ရှင်နဲ့မိသားစုဘဝတစ်ခုကိုထူတော့ဒါပါပဲငါတော့မင်းနဲ့မတူဘူးငါအခုလုပ်ဖို့ရည်ရထားတာကဟိုကော်ဖီဆိုင်လေးတစ်ခုပါပါဒါပေမဲ့လူအများကြီးလာတဲ့ကော်ဖီဆိုင်ပုံစံမျိုးမဟုတ်ပါဘူးဘယ်ပြောမလဲပါကဗျာရီရောဗာရီရောရန်ကုန်မှာရှိရောအဲ့လိုဆိုင်မျိုးလေးပုံစံနော်ဘလူဆိုင်မျိုးလေးမင်းကဘယ်ပြောမလဲဆိုအခုဒီငါကဗျာရီပါ online ပုံစံရေးရမှာလားမင်းဆိုအခုမင်းလာတောင်းတယ်ကွာအဲ့လိုမျိုးနဲ့တယောက်နဲ့တယောက်စကားပြောကြရင်ငါမှအပေါင်းအသင်းတွေအများကြီးရှိလာတယ်ရှိလာပြီးတော့အဲ့လိုပဲရေးတဲ့လူတွေလည်းရှိတယ်ကိုကြီးတောင်းတဲ့လူတွေလည်းရှိတယ်အဲ့နဲ့ fan page လေးတစ်ခုဖြောက်သွားတယ်။အဲ့အဲ့လူတွေအကုန်လုံးဆုပြီးတော့အပြင်မှာစကားပြောချင်တဲ့ခါမျိုးကြတော့လွတ်လွတ်လပ်ပြောလို့ရတဲ့နေရာမရှိဘူးကွာ။ဒါရှိတော့ဒီ coffee sign လေးကိုဖွင့်မယ်။ဖွင့်ပြီးတော့အဲ့မှာကြရေးချင်တဲ့လူတွေရောငါတို့နဲ့ဆုံနေတဲ့လူတွေစကားပြောကြမယ်။အဲ့တော့ဒီ sign မှာလာတဲ့လူတွေအကုန်လုံး coffee တောက်အောင်တက်တက်ပုံတော့ကြရေးတာတို့စာကြောင်းပေးကြောင်းနဲ့ပြောပေါ့။အဲ့လိုမျိုး။အဲ့ဒါကိုလည်းသူတွေအကုန်လုံးက share ထည့်ထားပြီးတော့ဆုဖွင့်နေပေါ့။ငါပစံရမဟုတ်ဘူး။ငါ sign မှာတောင်းဝင်ယူပေးရတယ်လူဒါပဲ။မင်းရတယ်ပေါ့။အမြားပိုင်းနဲ့ဆိုင်မှာဥက္ခရာရာလူယူပြီးဘုံကျုံလောက်ရမယ်အလုပ်ပြင်းဘုံကျုံပဲပြည့်ပါပဲပြည့်ပါမှာ24နာရီပတ်လုံးငါကဗျာရေးဆိုင်ရေးရမယ်ပြီးတော့အဲ့ကဗျာရေးဆိုင်နဲ့24နာရီပတ်လုံးအချိန်ဖြုံးနေရမယ်ဆိုတော့ငါကျင်းနေတယ်ကွာ24နာရီမပြင်းမအောင်ဘောအဲ့တူတူပါပဲပြင်းမပေါ့မရဘူးပြထားလိုက်ပါကွာအလုပ်ဆိုတော့မြန်မာအလုပ်ကိုစိတ်ဝင်စားဖို့နဲ့အဲ့လုံးမှာပျော်ဝင်နေရေးကြည့်ရတာပဲလေမင်းဝါသနာပါတဲ့အလုပ်ကိုလုပ်ရတဲ့အတွက်ไม่เอาเงินสองล้านจริงๆเดี๋ยวอ่ะเฮ้ยเอาดูก่อนเฮ้ยงาไลฟ์ปูอ่ะอย่างงั้นหนีแค่แล้วมาคอนเนคชั่นอยู่ยังเดี๋ยวเอามาประสบเสียแล้วโหโดนได้
ဆန်ကိုခေါင်းကပ်ခွင့်လာတာပြောတယ်ဆိုင်နံမနဲ့ပြင်ဆင်ကြည့်ရဲကခေါင်းကပ်လိုက်ရဆိုတော့သိပြီသားပြီးတော့လေသူ့ဆိုင်ရဲ့ကော်ဖီလေးကိုတောက်ပြီးတော့သူ့ရေးတဲ့ကြံရိုးကိုဖတ်ရတာအရှမ်းရတာရှိရငါတော့ဘာရတာမှမရှိပါဘူးနေအဖို့မရှိလို့ဆိုတော့လိုက်လာဒီဆိုင်ကိုရောက်တော့ခက်ထန်လွမ်းနေဟဒါပေမဲ့ငါလာလွမ်းနေတာပါဟာသူ့မှာတော့ပြောချင်အေးနော်ငါတို့မြောက်ရဲ့ဘဝကလည်းလေခက်ထန်တဲ့ခေါင်းခိုက်ကိုကြိတ်ပူနေတယ်မိမနောက်ကိုကြီးလို့ဖြစ်လို့ဟုတ်တယ်နော်အဲ့တော့သူတို့ကသိမှာတော့မဟုတ်ဘူးငါရဲ့ခက်ထန်ရတယ်လေစီးပွားရလွယ်ပြီးဘာမှစိတ်ဝင်စားတဲ့လူနင့်ရဲ့ gypsy ရတဲ့ကြပြားလွယ်ပြီးဘာမှစိတ်ဝင်စားတဲ့လူဟုတ်တယ်ဟုတ်အေးဟာဒီဆိုင်မှာလာတာထိုင်ရတာသူ့ဆိုင်ရောက်တော့လေသူ့ရဲ့ဓာတ်တွေကူးပြီးတော့လွမ်းလို့လူဆွေးစလို့လို့ပဲပြီးတော့ခေါင်းခွဲရလဲငါ့ကိုတစ်ချက်လေးတောင်လဲမကြည့်ဘူးကြီးကွဲနေရတယ်ပေါ့ဟေးဟေးဟေးဟာဘာလဲနေနေအကို gypsy ရှိလားဟိုတီလေးရှင်ဘုရားရှိပါတယ်ဟုတ်ပါဘူးဟိုဂျစ်စီဂျစ်စီဆိုင်မှာကျွန်တော်ဆိုင်မှာကော်ဖီလို့ရပါတယ်ဟိုဂျစ်စီလေးရှိမဟုတ်ဘူးလူတို့ပြောနေတာအော်ဟိုကိုခေါင်းကကိုပြောရလားဟုတ်တယ်ဟုတ်တယ်ဟိုကိုကအပြင်းသွားတယ်ဗျာဒီဆိုင်တက်လွယ်တဲ့ပစ္စည်းတွေသွားဝင်နေတာဟင်းအဲ့ဆိုမရှိဘူးပေါ့ဟုတ်ကဲ့ဗျာဟိုပြင်းနေကြပါပြင်းပါဗျာပြီးရောဒါဆိုရှင်းမယ်ဘယ်လောက်ကြလဲလူကျန်းတဲ့ထောင်တွေတို့ထိပါဟာလာတယ်ဟုတ်ဟုတ်ဟိုဟိုကော်ဖီတစ်ခါ2000ပါနောက်ခါဆို4000ပါသိမယ်စိတ်တူနေရကြတယ်မှန်ရဲ့အခုစိတ်ရှော့ပါမှန်ဒီဟာလေးဖတ်ပြီးစိတ်ကိုရော့ကြာကြာမီခြံစက်လိုက်ရဆောင်နေတာမေဖို့ဆိုတော့တည့်ရလားကျွန်တော်ဖော်ခြံစက်မဆောင်ဘူးဗျဟိုကျွန်တော်ဖော်ရွာမှာခြံခဲ့တယ်ဗျာအာအဲ့ဒါမေဖို့ရနေရံပြလို့နေပါဗောဟောဗာရီရှောက်ကဲဟဲ့ငါပြီကဗျာရွတ်နေတာကွာမေဝင်ရှောက်ပြန်ပြီကွာဟောမသိဘူးလေကွာအကွာလေကကဗျာရွတ်မယ်ဆိုလေကဗျာရွတ်တန်းဆိုပြီးစာတန်းလိုက်ထိုးဟုတ်တယ်မေကွာစာတန်းတော့တိုးပေးရအောင်မဟုတ်လားဟာတေကားလေးမှာဆိုအဲ့ဒီစာတန်းမပြည့်ရမေကဂျီပစီဆိုင်မှာလုံနေပြီမေကဗျာမမသိစာမမသိရကွာတော့ကွာပါကွာမသွားပါသွားပါသွားပါကွာကဗျာလေးသေးရေကဗျာလေးသေးချိုးပေးရစီတေကားမှာစာတန်းထိုးတယ်ဘာလဲကွာသွားပါကွာမေလေတကယ်တော့အချစ်ဆိုတာဘူလာကူစတာစီးရတယ်လို့ပါပဲဘသူမှအတဲအချက်မစီးခိုင်းရဲနဲ့စိတ်လိုလက်ရစီးဖြစ်တယ်လို့ပြုံးမကြပါဘူးလို့တွေးထားပေမဲ့အကြောက်တက်ပြန်ရဒါပေမဲ့သိကြပါလေနောက်ထပ်ဘူလာကူစတာမစီးတော့ပါဘူးလို့ဘယ်တော့မှတွေးမိမှာမဟုတ်ဘူးဟာမိုက်တယ်ပါရှင်ကျန်ခဲ့ရမလားလို့ဟုတ်တယ်ဗျာကျေးဇူးတယ်မြုံကျေးဇူးတုံ့ပြန်ခြင်းလဲဆိုရင်တော့ဒီအဆုံးကုန်းတဝက်ဆွဲစကားရှိရမှာအခုကုန်းမှာဆိုတော့ဒီပန်းလေးတဝက်ကိုကျွန်မပိုင်တာပေါ့နော်ဟုတ်ခင်ဗျာပန်းလေးစကြင်လို့လားအဲ့ဆိုလေရှူထားလိုက်ရင်ကျွန်မပန်းလေးမကြိုက်ဘူး gypsy ရဲ့ gypsy ကျွန်တော်နာမည်ကခင်ဗျာသိတယ်ပြရပေါ့ကျမနဲ့သမီးပဲဥစ္စာကျမချစ်ချစ်ကော်ဖီမတော့ဖြစ်သေးရဲ့ဟုတ်ကဲ့ဆိုဒီလလွတ်လေးအခုနတ်သမီးပိုင်နဲ့ဒီပန်းသေးတစ်ဝက်ကို gypsy ရဲ့ကဗျာတစ်ပုဒ်ကော်ဖီတစ်ခွက်နဲ့အလဲထက်လောက်ပါကျရပေါ့ကျမရှင်ကိုရန်ဖြော်တိုက်တဲ့ gypsy coffeeကြပြတဘုံနဲ့တောက်ချင်တယ်။အဲ့ဒါဆိုင်ပါ
ကော်ဖီကလေးရရစာကပြဆန်နေနော်ဂျီပစီဆိုတော့ကျွန်တော်တို့ကကပြလေးကိုအစစ်ချင်လို့လောက်ပြီးအသက်ရှင်တယ်မှုတော့ရှူတွင်နေရတယ်ပြီးတော့ဒီခွက်တွေကိုနတ်သမီးတို့အခုမှထုတ်တော့မှာဟမ်အဲ့ဆိုဒီကော်ဖီခွက်လေးတွေကကျမတို့တည်တတ်မို့ဒီကော်ဖီခွက်လေးတွေမဟုတ်ဘူးဟောဒီနေရာနတ်သမီးတို့တည်တတ်တာ ဒီနေရာလေးကိုနတ်သမီးလိုက်နတ်သမီးနဲ့ကျွန်တော်နဲ့နေရာတူတူရှိတယ်နတ်သမီးမလာဘူးဆိုရင်ဒီနေရာဘယ်သူမှမရှိဘူးဟုတ်ပြီချစ်စီကိုအွန်လိုင်းမှာခင်နေရကြပြီအခုအဖေမှတွေးတော့လဲကြပြလိုပဲအဆင်ပြေဘူးလဲဆွဲဆောင်နိုင်တယ်ဒါပေမဲ့အဆင်မပြေတာတစ်ခုပဲ Charlie, come on.
ဟာခရင်ဘယ်မတွေ့ရကြရေဘယ်ပြောင်းလဲပြောင်းဆိုအဆင်လူသွားနေတာပြန်ရောက်တာတစ်ဖက်လောက်ရှိအလုပ်ကိစ္စပဲလားအလုပ်ကိစ္စလည်းပါတယ်အဓိကတူတူသွားကြတာဘလို့တူတူသွားကြတာဟေးဒါဆိုမင်းတို့မင်္ဂလာဆောင်ကြတော့မှာပေါ့ဒါဘောတယ်တက်လာဆိုရင်ကိုရက်ကြီးကျောင်းတော်ပြီးတော့ကျွန်တော်ပြောပြန်မင်းတို့တခုလုံးစလိတ်စလိတ်ကိုအေးဟုတ်တယ်မင်းစလိတ်မတော့တော့လားအေးကောငါမတော့တာရှိရလားရှိပြီဟုတ်လို့လားခေါင်းခိုင်းရမင်းစလိတ်ဖြစ်တာငါရုံးဝမရောငါဖြစ်တာတော့မဟုတ်ဘူးကဟိုနှုတ်သမီးကစလိတ်နဲ့မခံချင်ဘူးဆိုလို့ဖြစ်လိုက်တာအဲ့ဒါအချစ်ပေါ့ကအေးမင်းပြောတဲ့အချစ်ကဘယ်လိုမှထင်မှမထားပဲငါစီကိုပြုံးစုရောက်လာတာကောအေးဝုံးစုရောက်ပြီးဝုံးစုပြန်ပြောင်းမသွားဘူးမင်းအမိကဖမ်းထားဖို့လိုတယ်နော်မင်းကဘလို့ဒီပဲလေဘာ။ဘာဖြစ်လို့လဲဆိုတော့မင်းချစ်သူကနတ်သမီးဖြစ်နေလို့ပေါ့ကွာ။အဲ့လိုတော့ဖြစ်မှာပေါ့။ငါလည်းဖြစ်မှာခံပါဘူတီတွေ့ချင်းဆိုတာယင်းနီမှုရဲ့နေတဲ့ယင်းနီမှုဆိုတာတန်ရောစံဖွဲ့တည်မှုရဲ့အပြုတန်ရောစံဖွဲ့တည်မှုဆိုတာချက်ချင်းရဲ့အစချက်ချင်းဆိုတာလွန်ရဲ့စိတ်အစအလွန်ဆိုတာတတိယတန်တာချင်းရဲ့တတိတာတတိယတန်တာချင်းဆိုတာလောင်းမြိုက်ချင်းရဲ့မြေပြလောင်းမြိုက်ချင်းဆိုတာအတန်းနဲ့တော်သားတော်ရဲ့ပေါင်းစုံကြည်မာတော့အကြောတော်သားဆူအမုံဆူရဲ့မြင့်ပြင်ကျေအမုံဆူရဲ့မြင့်ပြင်ကျေရဲ့အဆုံးဆူအခုလိုနဲ့တမီးရဲ့လက်ခွဲခြင်းဆူရဲ့ပင်လည်းများကူလောင်းရအောင်လို့လုပ်တယ်ဆင်းရဒီကဗျာဘလို့ခံစားပြီးရတယ်အဲ့ဒီကဗျာကိုခံစားမှုပေါ့ခင်ဗျာချေးစားကောင်မလေးကြောက်ရခင်ဗျာအဲ့ဒီကောင်မလေးကတော်တော်တနာစရာကောင်းလားအဲ့ဒီမိကလေးကိုလည်းကိုမမြင်လိုက်တော့ကိုယ့်ရဲ့ရှေ့ရစားတဲ့ကောင်နဲ့ရောသူကလည်းမလိုရေးပြတယ်သူရေးသွားရဲ့အကြောင်းအရာပေါ်မှာကိုယ်ခံစားပြီးဒီလိုပြောရင်စစ်စီရတားတော်တာပဲကော်ဖီရှင်လာလေးကောင်းတယ်ပြဖြာရေးတာလည်းကောင်းတယ်ဒီမှာသဘောချဆောင်ပါရှင်လုံးဝမလိမ့်တတ်တာနတ်သမီးလေးခုချိန်မှာရှင်ဘာတွေတွေးနေတာလို့လာမေးကိုပြောရမှာတော့မင်းကြောင့်တွေးနေတယ်ပြောရမယ်တင်နေကော်ပီတောင်းလေThank you.
င်းလေးကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတတွဲကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောကိုယ်ကိုရင်ခလို့သူရဲ့ဖြစ်တည်မှုကိုမျက်နှာလုံးကိုဟာမင်းတို့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတတိရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရရှိလာရခတ်သိမ့်မို့မျိုးသိလို့ထားတဲ့တော့ဝါလို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖို့ဖြေရှာစေရောင်းနေတော့ကျွေးညာပဲအရန်တိတာများတော့ဝါလို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖို့ဖြေရှာစေမို့ໂຕໄປບັກກະຫນີໄປແລ້ວຕີ້ໂອເລັດທັດບໍ່ຕີ້ຫ້າສາບີໄຕຕົ້ນຍ້າຫຼောက်ແດ່ທີເດຕີ້ບໍ່ລົ້ມຫນາຍບໍ່ຜິດເຕົ້ຫູໂຊລະຕີ້ບໍ່ແມ່ຍ້ອນຍິມາປິຊິບາແດ່ແມ່ມາແມ່ມາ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 ລະນາຍເຈັກກະປາຍຊາຍເຮົາເທအဲ့လိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖကိုဖမတိတဲ့ချင်းမျိုးလုံးလုံးသားလေးကိုဘောင်ခထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘုံမမင်းပဲရှိတော့သူဖကိုဖရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူကလည်းကျွန်တော်ရဲ့အဲ့ဒါတော့ဘသူမှဝင်ဆွတ်ဖတာကျွန်တော်မကြိုက်ဘူးကွာဆန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာစာတီရေကူကူတယောက်တည်းဝယ်ရှောင်းလီချစ်ခဲ့ခတာကူကူကရှောင်းလီမချစ်တဲ့သူဖြစ်လာလူစီခုနောက်ဝယ်မင်းတို့ကတော့များနုလာနော်ဟုတ်လို့လားဗျကျွန်တော်ကိုယ်တိုင်တော့ကိုယ်ကိုသတိမထားမိပါဘူး။ဟာ။ဟေးမင်းကမင်းသတိမထားမိပေမဲ့ငါတို့ကမင်းကဗျာတွေတည်းမဟုတ်ဘူး။ဂျစ်စီဆိုတဲ့မင်းကိုကဗျာတပုတ်လို့ဖတ်နေတဲ့သူတွေကွာ။ဟုတ်တယ်ဂျူစီ။ခုနောက်ပိုင်းမင်းကဗျာတွေအကုန်လုံးကအချက်ကဗျာတွေကြီးပဲဖတ်နေရတော့ဘုံမတွေရောမင်းအချက်နဲ့ခလုတ်တိုက်နေပြီလားသူရဲ့။ဟာ။ဟာတော်သေးတယ်နော်။ကျွန်တော်ဆရာလေးဟိုခလုတ်တာတိုက်ပြီလို့မုတ်တာဆိုင်တယ်ကျွန်တော်ဆရာတကယ်လို့တော်တော်ဆွဲလို့ရပါတော့ကျွန်တော်ဝိုင်းမိလို့ပါ။အာမြပြီးရဲ့ဘာတွေဝင်ပြောပြန်ပြီလဲကွာကိုမသိကိုမသိလဲအကိုရဲ့ခလုတ်တက်တော့မုတ်ဆိုင်တယ်ဒါကရဲ့နပေရဲ့လေဟုတ်တယ်နပေနဲ့မင်းကမင်းနောက်ဝေးမှာသွားပြီး go site ဟာအကိုဘယ်နှယောက်ဆိုင်ကြမလဲကိုမချောဆိုင်ကြမလဲမချောနဲ့ချောအားလေးပြောရတော့တော်ချောနော်မလူနဲ့နော်အဲ့ဒါအားလေးပါအကြအစလိုက်တူမြင်မြုပ်ပြီးတော့နှလုံးသားလေးငင်းကထွက်လာတဲ့ဂျင်စီတက်ဟုတ်ယူပါတယ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ကွာเอ้ยเจื้อสุดเนี่ยแม้กระบยาไม่เย็บแล้วมันเน่นน่ะงารู้ดีไซน์โหลายาจริงเจ้าเย็นน่ะมากระบยาเนี่ยซวยเงินอ่ะอธิกไอ้ตัวๆๆใส่ชะบ่ะครับจิปซีซวยเจ้าตัวก็กระบยาอัตษอยู่ในออกซิเจนโหเว้ยเจ้าบัวไอ้เฉยไหนมาฉี่นี่มั้ยครับဒီနေ့ငါ့ကိုလည်းကြိုးကြောင်းဘာလို့လဲဆိုရင်မင်္ဂလာဆောင်အတွက်ကြိုပြီးစီစဉ်နေရတယ်ကွာ။ဘာလို့မင်းချိန်နေလဲ။နားနဲ့တဲ့သမီးနဲ့ချစ်သူတွေဖြစ်သွားကြပြီလို့လား။ဒါဆိုရင်တော့ congratulation ပါကွာ။နေစမ်းပါ။မင်းရဲ့နှစ်သမီးကနှစ်ပြည့်6ထက်ဘယ်ထပါလဲ။ဟာတော့မသိဘူးကွာ။နားနဲ့သမီးဆိုတဲ့နာမည်တစ်ခုကလွယ်တယ်။သူ့ဘာအကြောင်းရမှာမသိဘူး။ဒီတော့လည်းတော့ဘာမှမပြောပြအောင်ကွာ။ဘင်းလည်းဆက်ဆံရဗေဒီဆံလာရတာကွာ။အနည်းဆုံးတော့နတ်သမီးပဲပါနေလဲဆိုတော့မင်းသိတယ်။တကယ်လို့မင်းနတ်သမီးကိုယ်ရောင်ဖြောက်သွားလေ။မင်းပဲမှလိုက်ဖမ်းပါမယ်။
Gypsy, ti ma na o ba lo lai ni ya. Sai ma cha lo. Sai ma cha lo. Ti ma ba lo sai ma cha le. Ba phi bo na de ye. Ta ke lo mya son khwa twa ga yin so le so yin sai ka. Ti na na lo na le ma bi dao ta khu lo phi bi. Ti na pu lang sai lo ba.အဲ့ပူလောင်ကျင်းကလည်းအချစ်ရေးပါတဲ့စိတ်ပိုင်းတစ်ခုပဲလေသိပါတယ်ယုံလဲယုံကြည်ပါတယ်တကယ်လို့ရှင်ရကျမကိုကော်ဖီဖြိုမတိုက်တော့ဘူးကြပြရုံမယူပြတော့ဘူးဆိုရင်တော့ကျမရှင်နာနေထွက်ခွာသွားမှာမဟုတ်ပါဘူးအဲ့နတ်သမီးတကယ်ပြောရတာတကယ်ပြောရအပြစ်လို့လဲဆိုတော့ကျမလည်းရှင်အရင်ချစ်လို့အဲ့တော့ဆိုရင်တော့ပိုပြီးချစ်စစ်တင်တော့အဲ့အိမ်ကြီးတိုက်ပွင့်နေကောင်းတယ်ကွာအမှုပညာကိုတိတ်မခံစားတတ်တဲ့ငါတော့ခံစားလို့ရတယ် Gypsy Coffee တစ်ခွနဲ့ကြပြတော့ဘိုက်ငါချစ်သူတူတူဆိုရင်ကြိုက်ပါပဲ။အာမင်းပြောလာပြောနော်ခုချိန်ကြီးလည်းတကားမခေါ်ဘူးလားဒီအပိုင်းကွာ तू တိတ်နေမကောင်းလို့ပါမင်းမနက်ဖြန်ညနေအားလားဟုတ်ပါရဲ့ကွာဘာဖြစ်လဲမနက်ဖြန်ညနေတော့တနေရမဆုံးပဲကွာမဟုတ်ရင်လည်းမင်းတူတူနဲ့တွေ့ပြမအောင်မဟုတ်တော့ဒီမှာကွာဖျော်ဖျော်ဟင်မင်းကောမင်းချစ်သူနဲ့မိတ်ဆက်ပြီးကိုအကျွေးကြံလေးရနော်အေးကွာသူငါစီမလာတော့ကွာနည်းကြော်ကွာကျွန်တော်ဒီနေ့တော့သူလာမယ်ထင်တယ်ကွာမင်းတစ်ချက်တော့စောင့်ပါလိုက်ကွာရေးစင်မပြန်ဖျော်မင်းရဲ့နေသမီးကငါရဲ့နေသမီးတော့လာပါမလားကွာအဲ့တော့ငါမပြောရဘူးကွာဒါပေမဲ့ငါတို့ဒီချဖော်လို့မရတဲ့အလှတရားတခုကိုသူစမှာရှိတယ်ပေါ့။ညောရပါ။အားရကောမစိ။ဟာရ။ဟင်။သူသူစီမစိပေါ့။သူဖာနိုင်နာခေါ်ရ။မတော်တော့ဘူး။ရသွားမယ်။ဘယ်မှာသွားရင်ရောက်ခွင့်မရဖီးကွေးနေမှာဆိုလေ။လေးပြရ။အခုရကြောက်နော်။ไอ้กิ๊กอะไรปอนโอ้ณตมี้เนี่ยโคบายเนี่ยนะไอ้กิ๊กไอ้ยามาอ
ဖေ။အနည်းကမင်းကောင်းအောင်လာတယ်ဗျ။အေးမင်းပြန်သွားပြီးရောလောင်းအောင်ကြောက်ရောက်တယ်။ဖေမင်းဆောင်းသွားတယ်ဗျ။ဘာလဲဆောင်းနေမှာလဲကွာ။ဘာရောက်ခေါ်မှာရရှော့ရှိလို့ငါပြန်သွားရတယ်။အနည်းလို့ဆို။好。对呀，我们把这个打了。可这也记得我朋友，把人那都没骗你啊。啥人啊？这都没来到家啊？好看。ဒါငါရဲ့ဇနီးလောင်းတော်ဝင်လို့လေဘူးဒါမောရဲ့တူဦးဒီတော့တကယ်ကြီးခေါင်းခိုက်စတယ်ဟုတ်တရားမနာပါရှင်မောင်ကတော့ခုခေါင်းခွဲအကြောင်းခဏခဏပြောနေလို့တွေးဖူးရှင်နေတာကော်ဖီဆိုင်ကိုလည်းတရားလောက်လာခင်းမယ်နော်ဘလူးတွေးရတော့ဝမ်းသာတယ်လေမင်းဟန်ဆောင်ကောင်းလိုက်လို့ကွာမင်းကိုရဲ့ကော်ဖီဆိုင်ကိုနေတူထိုင်နေချင်ရှိရမင်းရဲ့မင်းလားအခုမင်းဟန်ဆောင်ကိုတယောက်ဆောင်နေမင်းရဲ့မင်းလားခေါ်ချလိုက်လားဒီဒီပါစားမယ်နော်လည်းမပါဘူးဒီဒီပါကြတယ်ဆမောင်းဒီလေတော့ဘုမထားရေးချတယ်ပြီးတော့တင်မောင်းကြည့်တော့ဘယ်လိုခေါ့ဒီဟာဘောစနေပြီ။ဒါ။ဘယ်စနေဖြစ်လာလဲ။ဘာစနေရန်တော့ချင်လဲ။မင်းရလေကွာ။ဖြတ်လဲစားနေတော့ခါးရည်ရည်ပြဖြတ်လိုက်တော့။ဟုတ်တယ်ကူပေါင်းခဲ့။စင်းလေးတော့တာအစုပ်ကိုအရင်ချိခိုက်တာ။မတော့ပါနဲ့လား။လုံးရလိုက်တယ်နဲ့သမီးရ။ဘယ်ပါပြလို့အဲ့ဒီမလုပ်ရတာလဲ။ကျေးဇူးပါ။ဟုတ်။ဘာပြမဝဲစလိုက်တော့တော့လိုက်တယ်။ဒီမှာငါတောက်လို့ရှိနေတယ်။ဒီမှာမရှိဘူးလို့ငါပြောစီ
ကြည့်စီအဲ့စီလေးတို့မြင်ရတဲ့ကြိုးပြီးသားမလားဘာလို့ပြန်ပေါက်နေရလဲဒီဆက်လိုက်တယ်ဆိုတော့ငါနှလုံးသားမြင်ရကုန်တယ်ဆိုတာကြည့်စီစူပါဖြစ်နေရလဲစူတခုဖြစ်နေတာတေးချနေပြီငါဘာဖြစ်နေလဲဆိုတော့မင်းတည်ဆုံးမနေကောင်းတော့ဒီညမှာမင်းရှိနေရှင်ချမောင်းနင်ထုတ်နေရဟုတ်လားမင်းဒီညမှာရှိနေတယ်ဒီညမှာကြောက်တက်ပြီးတော့ဒီညမှာသာရဲနေတယ်ငါမေးတတ်တယ်ဘာမှထားတယ်ကိစ္စတွေတော့ဘာမှမဟုတ်ဘူးမင်းခက်တယ်ဒါကမင်းခက်တာနဲ့အဲ့မင်းခက်တာကိုကျွန်မမသိဘူးပြအခုရှင်ပြောနေတာလေတခုမှနားမလည်ဘူးအင်းတော့ကြောက်ဖို့ကောင်းတယ်မိမပဲကွာကျစ်စီရှင်ယူနေပြီလားဒီဟုတ်တယ်ငါယူရအဲ့နှစ်သမီးဆိုရင်ငါချစ်တယ်မင်းကြောင့်ငါမင်းကိုဆက်ချစ်ဖို့လူမှန်ဖြစ်နိုင်တော့ငါမင်းကိုဆက်မချစ်ဖို့ဆုံးဖြတ်ရတယ်ဒီနေရာတော့ပါချစ်စီရှင်းပေါ်မှာကျမဘာတစ်ခုမှမလင်းညာမလှည့်ပြခဲ့ဘူးရှင်းကျမကိုချစ်တော့ဦးစွာတေချာလားငါမင်းကိုအမှန်တိုင်းပဲပြောမယ်နောက်ဘဝတစ်လျှောက်လုံးရှိသမျှအရာရာအားလုံးထက်ငါမင်းကိုချစ်စောအမေမြတ်ချစ်စီရဲ့အမေအချစ်ဒီအားလုံးမြေမြုပ်တင်းကြုံပြီမင်းနဲ့နောက်ထပ်တွေ့ဖို့တင်ညာမှာထူထောင်ဆက်ဖြစ်တယ်မင်းနဲ့မျိုးချစ်တဲ့နောက်နှလုံးတော်ရှူပြီးမင်းမျိုးစီအောင်ကနေကောရှင်ပြောနေရလေ။ဘာတခုမှနားမလည်ဘူးနဲ့။ရှင်တခုရုံကြည့်လိုက်ပါ။ဟာလား။ကျွန်မရှင်ကိုသိချစ်တယ်။အမေ။ရှင်ဖြစ်စေခြင်းနဲ့အတိုင်းကျွန်မနေပါမယ်။နောက်ထပ်ရှင်ကျွန်မကိုတွေ့စေရအောင်။နောက်ဆုံးအနေနဲ့တခုကတောင်းဆိုခဲ့ပါစေ။ဖြစ်နိုင်။နောက်တစ်ချက်စိတ်လေးမတော့ပါနဲ့ဘာကြီးတခုတော့ဘာလို့ဆုံးဖြတ်တာလဲ။မင်းကဘယ်လိုဖြတ်လဲ။ဆိုင်းမစင်ပုံစံ။ဘာတပတ်ဆယ်ရက်လောက်ခရီးထွက်ဖို့ဆုံးဖြတ်တာပြီခရမ်း။မင်းသွားတာသွားလို့ရတယ်။မင်းပုံစံကြီးတာတမျိုးပဲမဖြစ်နဲ့။ဘာဘာမှမဖြစ်ပါဘူး။ရပါပါ။ဒီနေ့ကလည်းခုမှပေါင်းနိုင်နေမှာမဟုတ်။မင်းငါ့အောင်မှမပြောနဲ့ဘူးလို့ရှင်ဖွဲ့ပါ။ဟုတ်ကြတယ်။မင်းနဲ့မင်းနဲ့တူနေပြဿနာဖြစ်နေ။ဘာရဲ့နဲ့တူမဟုတ်ဘူး။ခက်တယ်ဆိုရင်မင်းရဲ့တော်ဝင်တယ်။ဟာ။ဒီဘာပြောလိုက်တာ။တူတူနဲ့မင်းနဲ့ဘယ်လိုပတ်သက်လဲ။ဟုတ်တယ်။ဘာရဲ့နဲ့တမီးဆိုရင်ထွက်တယ်ဆိုရင်မင်းရဲ့ချမ်းသာ
တူတူနဲ့လက်ကလေးနဲ့တယောက်တည်းဘာရဲ့နတ်မင်းရဲ့လင်းရဲ့တူတူဆိုဖြစ်နိုင်တာမင်းပြောတာအတိတ်ပဲလို့ရှိတယ်။ဟဲ့တူတူကမင်းကော်ဖီဆိုင်ဘယ်မှာရှိမှန်းအောင်သိတာပေါ့။ဟဲ့ဟုတ်တယ်။ဘယ်တော့ခေါင်းတော့မစားဘူး။မစားနေရမှာမဟုတ်ကတည်းက။ငါပြောရတဲ့စကားကြီးအားလုံးကအမှန်တရားမိမိရောဆိုလို့ရှိရင်ပြေရုံနဲ့ကိုမြေကြီးတော့သိကြရတဲ့ခုကတော့ Gypsy ဆိုတဲ့နာမ်တော့ရှင်ဘက်ကလည်းလမ်းကြောင်းရှောင်းနေတဲ့စတဲ့နဲ့ကိုပဲအဲ့စတဲ့ခန္ဓာပေါ်တော့ငါခီးတစ်ခုထပ်ဖို့ဆိုရတယ်အခီးကမထမ်းတော့ပြောက်ခေါက်ခါမင်းဘဲမှသွားစရာမလိုအဲ့ဒီကိစ္စမင်းပြောတယ်လို့တကယ်ဖြစ်ခဲ့တယ်ဆိုရင်တော့ငါဘက်ကနောက်ဆုတ်ပေးမယ်ဘောကရံမင်းနောက်ဆုတ်ပေးစရာလည်းမလိုဘူးလိုရတာငါဒီနေရာမှာမရှိဘူးပဲငါခီးတစ်ခုထွက်လိုက်တာနဲ့အားလုံးဆင်းပြေသွားမှာလေကွာဘာလဲသမီးနဲ့ပြန်သွားကြမှာမဟုတ်ပါဘူးအန်ကယ်အန်ကယ်ကိုမေးစရာလေးတစ်ခုရှိလို့လာခဲ့တာဘာများလဲတာတူတူရောကခုနောက်မှထပ်ဖြစ်နေတာလေမဖြစ်ပါဘူးဒီလာကန်ကြီးနိုင်ငံခြားမှာတကာထပ်ပြောမယ်တကယ်ချက်ကပြုတ်ခဲ့တယ်အလုံးဦးပါဘာဖြစ်လဲမမကဖေးဘာကပြီးပြောနေရလဲသမီးလာတယ်သားတည်ချင်တာကိုသမီးကဓာတ်ရိုက်မေးကြည့်လိုက်ဟုတ်ပါတည်ချင်လို့လေလာလေးအစချင်းနဲ့မပြောဘူးဘမသူ့ကြောင့်ကိုကဖေးကိုမေးနေရဆိုတော့သူ့ကိုယုံနေတော့ဘောလားအဲ့လိုလည်းမဟုတ်ပါဘူးသူ့ကိုမေးတဲ့အရှိတယ်မှန်တိုင်းဖြစ်တော့မောင်ပြောတဲ့ပုံစံကလေသူ့ကပဲတစ်ခုညာဘူးလို့မေးပါမင်းပါတူတူမာမောင်းပြင်တခြားချက်ရမယ်လို့ရှိလားမောင်းဘလို့မေးလိုက်တာလဲအတိတ်ပြန်မရှိရမောင်းရယ်ဘာလို့လိုမျိုးမေးရလဲမောင်းမေးတော့ဖြေပေးပါတည်ကျင်နေပေါ့ရည်ကြီးလို့ပါမောင်းနားနေပြီပါရှိရလေမောင်ပြင်ချရမယ်သူတူတူမှရှိရဘူးဘူးလေဘယ်ရလဲမောင်ပြောတော့မှာခပင်နဲ့မမီလူတူတူကလည်းကွာမောင်ဒီပြောနေတာတူတူလားဒီပြောနေရပဲဒါဆိုတူတူညာဘက်ဒီတော့အပြင်ထွက်ပြီလားမောင်မောင်ဘသူကဘာပြောလိုက်လို့လဲဟမ်တူတူအမှန်တမ်းပြောစမ်းမှာခေါင်းခိုက်တို့ကော်ဖီဆိုင်ရောတူတူရောက်သေးလားလက်ဆက်တတ်တော့ခေါင်းခါရမောင်းချွန်လိုက်တာပေါ့ဟုတ်လားနောက်စရာရှာလို့သူတို့တွေ့တော့ဒါဆိုတူတူအပြည့်မထွက်ဘူးဆိုတော့တေးကြရပေါ့ဟုတ်ပါတယ်ဆိုဒါပဲမင်းနေရပဲတေးကြတယ်တေးကြတယ်ဒါဆိုတော့တခုတော့လွဲနေပြီဘာလို့လွဲနေရလဲမောင်ရဲ့ကဲတူတူလည်းနားလည်းရှင်းပြပါဦးမောင်ပြောပြမယ်သူတေးကြနားထောင်ပေါ့ငါခီးတခုလောက်သွားဖို့ဆုံးဖြတ်ထားတယ်เนี่ยกระโดดขึ้นน่ะซ้ายมือเส้นมองเส้นมาดิบเสียแล้วก็ยีดรถของซ้นเสร็จแล้วนี่ครับโดดมาแล้วโดดมาแล้วเดี๋ยวก่อนน่ะจี้อ่ะตูนี่ไม่ปราบเสร็จมาบ้างครับเนี่ยวันนั้นกูก็ปองเลยกูเอาออกมาอยู่ตรงนี้สิมาเสร็จแล้วเนี่ยมินน่ะปีเนี่ยพัฒนาขึ้นนั่นน่ะทําไมขัดอ่ะสวยมีตัวอ่ะที่บาบอกเลย
တဲ့မင်းနဲ့ဘယ်လိုပတ်သက်ဟုတ်တယ်ဟာရဲ့နတ်သမီးဆိုတာခက်တယ်ဆိုတော့မင်းလက်ထံမတငယ်ချင်းကိုပြောလိုက်သီလားကြပြာတော့မရေးနဲ့လို့စိတ်ကူးရင်ဝတ်ထုတွေကိုရေးလို့သူသာဝတ်ထုတွေရေးမယ်ဆိုရင်တော့အခုလက်ရှိဘက်ဆယ်လာစာရေးစရာငုံတုံးမိသွားမယ်လို့ခေါင်းခိုက်ကတကယ်ခံစားနေရတာနော်သူဘလောက်ပဲခံစားလို့သူနဲ့မှမပတ်သက်တာသူနဲ့တစ်ခါပဲတွေ့ဘူးလားသူကော်ဖီဆိုင်ဘယ်နှရှိမှန်းတော့မသိဘူးမောင်းလားလေပါလေသူတို့လည်းမောင်းကြုံဒါပေမဲ့ခေါင်းခိုက်တာကဲတော်တော့မောင်းအကောင်းဆုံးကတော့သူနဲ့မောင်းနဲ့သူကော်ဖီဆိုင်သွားပြီးတဲ့ရှင်းတာပဲအခုတငယ်တဲ့တော့မရှိဘူးခင်ဗျခီးသွားတယ်ပြေဖို့ဒီပါမင်းတို့နေရာကိုပြီးကျင်လာနေလို့မင်းစရာရှိဘူးဆက်လာထိုင်ပါဦးပါဟုတ်ပြီ။မင်းတို့တို့ဒီလား။အော်။ဒီလိုက်တခါမင်းဦးပြ။အခုမှမင်းဖွယ်လား။မင်းမင်းရော။ကျွန်တော်လည်းအခုမှပထမဆုံးမြင်မှုရဗျာ။မင်းတို့သူ့ကိုတကယ်မမြင်ဘူးလား။ဟောတကယ်မမြင်ဘူးဟုတ်ပါလား။အဲ့ဒါဆိုရင်မင်းတို့ကနောက်ထပ်မိကုံးတစ်ခုထားမိမယ်။ဟုတ်ပြီမင်းခေါင်ခိုက်ရဲ့ချစ်သူမင်းတို့ဒီလား။အာကြံကြီးစရာကိုရဲ့ကိုအောင်ပဲပါလိဘာကြီးစားပါမရှိဘူးဟိုသူကောင်းနေပါလိကြပြားလေးပဲရှိကိုအသိဆုံးပါကိုရဲ့ဟုတ်ရပါကွာဟာတကယ်ပြောတာပါနော်ခေါင်ခိုက်မှာနတ်သမီးဆိုတဲ့ချစ်သူတယောက်ရှိတယ်ဆိုတာသိတယ်အဲ့ဒီကောင်းမလေးရတဲ့ဒီဆိုင်ကိုခဏခဏလာတယ်လို့ခေါင်ခိုက်ကငါ့ကိုပြောတာနတ်သမီးအေးဟုတ်တယ်ကောင်းမလေးနာမည်နတ်သမီးနတ်သမီးဆိုရင်တော့ကျွန်တော်နှစ်ယောက်လုံးသိတယ်ဗျာဟုတ်တယ်ဒါပေမဲ့အဲ့နဲ့သမီးကိုတခါမှမမြင်ဘူးပါဘူးဟုတ်တယ်ဘလို့ဟာဒီတော့ပါနတ်သမီးဆိုတာကိုကောင်ခိုင်ရဲ့ကြပြားကြီးကအဓိကဇက်လိုက်နေသမီးဖြစ်နေလို့ပါဟုတ်ပါတယ်ခေါ်ပြောတိတ်နားမလဲဟိုတူတူတို့တေချာရှင်းပြပါလားယင်တူတူတို့တော့အရင်ကြီးချင်းနေလို့ပါကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးကြိုင်ပတ်ဝန်းကျင်ပြောစရာဖြစ်လာတော့မင်းအဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတို့ကမှပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောင်ကိုင်ခွေရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှုံးလုံးကိုဟာမင်းတဲ့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့ไอ้สิทธิ์ติโหบลาดิทิ้งชุบไหนมาบ่ลูกอยากสิลายาคะเต็งมอโยเถิงโลทาเนตัววันโลทาเนสันดาโกพวยอาโกเพชาเซยังนี่รอจูญญาเวอะยังติดาเนตัววันโลทาเนสันดาโกพวยอาโกเพชาเซมอโกบายปากกะณีปิ๊ดติโหละแทบพอติยาซาบิไตต้นยาหลอดแท้ทีรอติมะลุ่งนายမဖြစ်တဲ့ဦးဆိုတာသိပေမဲ့ရောင်ကြီးကပြစ်ရှိပါရဲ့မမမမမမမငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖတ်မသိတဲ့ချင်းမျိုးလုံးလုံးသားလေးကိုဘောင်ခတ်ထားလို့秋陽裡夠卡拉里蘇可把我媽媽沒洗到的都怕夠怕洗的地西夠臭泡泡都不好的到位洗的就來這弄誒那叫都不好不都不好我說不了這弄沒站住三那夠聽臭夠屁下在某真說啊查地的呀姑姑的要聽我誒想你吃給卡達姑姑啊အောင်မချစ်တဲ့လူဖြစ်လာဟမ်
ซาบีกูก็ไม่ได้สนิทกันตลอดดูบาริဖြစ်နေဆိုတော့ကျွန်တော်လည်းမသိပါဘူးဒါပေမဲ့အခုလို့ဖြစ်နေမြင်ရတော့ကျွန်တော်ညောင်လည်းစိတ်မချမ်းသာပါဘူးဗျာဟုတ်တယ်တခြားအချိန်တွေမှာတော့ဒါဘာလို့တတ်တည်လဲအော်သူကတော့ကောင်းတော့မှထိုင်လို့ဟိုစောက်ထဲမှာပဲသူကပြားရီစာရီရေးရံရှိတယ်အဲ့စောက်အခုရှိလားဟုတ်တူပေါင်းမနေတူနော်ဗျာငါအဲ့ထဲမှာတွေ့မိတာလို့အဲ့စောက်အခုပြပါလားဗျာ ကျန်ခဲ့ရမလားအချစ်ချစ်ကျွန်မပန်းလေးစားခြင်းအယောတွေ့ခြင်းကျွန်မပန်းလေးစားခြင်းပြပါကျွန်မနဲ့တူတယ်ပြပါတော့ကျွန်မနဲ့တူတယ်မာ
တူတူကပတ်စပို့သွားလို့တော့ပုံနေတဲ့ပုံနဲ့တူတယ်ဒီပုံကခေါင်းခါစီပြုံးရောက်နေတယ ဆောင်လေးကိုသူ့နေရာမှာပြန်ထားပေးလိုက်ပါဦးဟုတ်လည်းပြန်ပါသူ့နေရာကိုဆက်ရှိလက်ရှိဖြည်းပေးတယ်ဒီလိုမောင်ခက်တံပြောပုံရဆိုရင်စကီဆိုဖရီးယားဖြစ်တာလေဟောရီယာတမီလေးတော်ဝင်သူဖြစ်ခဲ့မှုတဲ့စပန်နံပြောစင်နဲ့ညာကြီးဆိုတယ်အဲ့ဒီယောဂကြောင့်တမီးတို့ပြောပြပေးပါလားတပါစကီဇိုဖရီးယားဆိုတာစိတ်ကစင်ကလေးယောဂတမျိုးပါတမီးထင်အောင်ထင်မှားဖြစ်တတ်တာမျိုးနောက်တကယ်မရှိတဲ့အရာတွေကိုတကယ်ရှိတယ်ထင်ပြီးတော့ပြောဆိုကင်တွဲဆက်ဆံခန်းစားတတ်တာမျိုးစယောဂနယ်ပယ်ဆိုတာအမြဲတမ်းကျေပြန့်နေဆိုင်လုံးပါသူ့ကိုစေယောဂတယ်လို့မဆက်ဆံဘူးလေမဟုတ်ရင်သူယောဂါပူဆိုးသွားတယ်လူဝဲတာတွေပြောညွှန်ကြားပေးပါတော့တာလူဝဲရင်ကျွန်တော်တကယ်ချင်းကိုနိုင်ငံမှာသွားကူလို့ရပါတယ်ကျွန်တော်အားလုံးတောင်းပန်ပါပါဆရာတို့နိုင်ငံမှာလည်းအိမ်မွေးချနည်းပညာနဲ့ခင့်မိနည်းပညာတွေပေါင်းစပ်ပြီးတော့စေယောဂါအတော်များများကုသပေးနေပါတယ်ဆရာဘက်ကတော့တန်းတန်းဆုံးစူးစမ်းပြီးကုသပေးပါအဲသူ့ကိုဆရာစီရောက်အောင်ခေါ်လာပေးဖို့ပဲမင်းတို့ကိုညီပေးရမယ်။ဟုတ်ကဲ့ပါဒေါက်တာ။ခေါင်းခိုက်ကိုဆရာစီကျွန်တော်ခေါ်လာရပါမယ်။ဟုတ်ဒေါက်တာ။စိတ်နဲ့ပတ်သက်တဲ့ယောဂါဆိုတော့အဲ့ဒီလူရဲ့စိတ်ပိုင်းဆိုင်ရာမှာဟိုတခုခုထိခိုက်မှုရှိခဲ့လို့ပေါ့နော်။မှန်ပါပေါ့။စိတ်ကစားမှုနဲ့အများကြီးဆိုင်တယ်။ဉာဏ်စဉ်ကကျွန်းတူးကြရတဲ့ခံစားချက်၊သူတို့ဖြတ်တန်းကြရတဲ့ပတ်ဝန်းကျင်မိသားစုနဲ့ပတ်သက်တဲ့စိတ်ဖြစ်မှုတွေကလည်းစတယ်။နောက်ပြီးတော့သူကဓာတ်တနာတွေနဲ့အနုပညာကိုပုံစိတ်ဝင်စားတာတွေ့ရတယ်။အဲဒီဘာသာရနှစ်ခုစလုံးကစိတ်ကူးအတွေးတွေကိုပုံပြီးတော့အားပြုရတဲ့အလုပ်မျိုးဖြစ်တယ်။နောက်အနုပညာသမားအတော်များများကအပြင်းမှန်ကြည့်လိုက်ရင်မကြောပုံရတယ်။စိတ်ကံစားမှုကနှူးလွန်းတယ်။ဒါစိတ်သက်ပြောင်းရမှုတမျိုးပဲ။နောက်ပြီးတော့သူကဆက်လက်ရမ်းတောက်တယ်နော်ဟုတ်ပါတယ်ခင်ဗျအဲ့ဒီလိုဆက်လက်ဆွေးနွေးနေတောက်တာလေလူနာရဲ့ဝေဒနာကိုအားပေးအားမြောက်ပြုတာရောက်တယ်ဆက်လက်တဲ့မှာနီကိုတင်းပါတယ်နီနီကိုတင်းရဲ့အစွမ်းကြောင့်အာယုံကြောတွေစက္ကန့်ပိုင်းလောက်ပြီးသွားစင်တယ်ပိုဆိုးတာနှိမ့်ချီလာများတောက်သွင်းခဲ့တဲ့ဆက်လက်ကိုရုတ်တရက်ဖြန့်လိုက်တော့စိတ်ကံစားမှုအချို့ပိုပြီးတော့ခံစားရမယ်ဆိုတာသိကြတယ်ပြီးတော့သူ့အလုပ်ကညစဉ်ညစဉ်အရေးပြတ်တာလည်းအကြောင်းတစ်ခုဘူးလိုအကြောင်းကျတိုက်ဆိုင်လာတဲ့အချိန်မှာသူဆွဲလန်းခဲ့ရတဲ့ဓာတ်ပုံတွေကတမျိုးအပြင်းမှတကယ်မတွေ့ရပဲသူစိတ်အယုံမှာတကယ်တွေ့ရတယ်လို့ခံစားလာတာThank you.
好看。你平时笑多少年了？对吧？平常多少年还是风声？这不是做人难的吗？现在，谁不能爱家？我多少年？还有多少年？都那么多了吗？哪里挂？叫哪个？技术人员，这个是人员，没有新人都挺难去的，这个不是，这个人员，都是看到我们是生意的。现在也找不着我了。还有的路，之前的阿扎包上没有。现在这家牌子要往地上翻了。你等等。我说我吧，没必要让俺来看吧。你看我，没呀。哎呦，你这个，我不知道是干啥的。别看了。啊，那车把俺没有没多久。你都是为没人来看呗，别给我心。啊，可能好多。啊屁啊！啊，真的这样。有没骗你？没骗你啊！我不露面，哪有那那钱？没有那么的。我等爱人的要人，那就出门打你，我不露我干用他乌鸦。你那都没有这个没别来的了，我买来的。他们领我，买那个啥？我那都没有没领过。咱们没读书，这这样。没读书，我们不老的干不出来，不老的吃不。现在部队不都是这个情况？没事的嘛，那都没有没钱的事了，这个也是的。那所以，你用俺陆地上的背对。哎，路啊，没水田，那都没有，这皮皮些没别多，过年背里面。哎呀，这该骗人了，骗人了，我话。哎，路啊，没水田，那都没有，没皮不赚，谁牛逼挨我掐了。比如没水田，那都没有，皮皮些没别过年背没。这些年来，我白没忙了。没事体啊，那都没有没皮肤多，
အချိန်တိုင်းတာတစ်ခုကိုယူအောင်ပါပေါ့အဆင်ပြေမှတကယ်ချင်ဘာနဲ့သမီးကိုမပြေနိုင်ဘူးမင်းတို့ကထိုင်နေတာ။နောက်ပြပြ။စိတ်ချ။မင်းစိတ်ထဲကနတ်သမီးကိုမေ့ပြလိုက်တဲ့နေ့။ငါနဲ့တူတူနဲ့မင်္ဂလာဆောင်တဲ့နေ့ပဲနေချင်။ကောင်းပြီ။ဘာလို့လဲ။ Okay လေ။တော့တွေ့ရနေကြရင်မင်းအရင်လိုပဲတတ်တရလောက်ခဲ့ပါဘော။ဒီလေးကိုစူးစိုက်တိုက်ကြည့်ပါလက်ကြည့်ပေးပါအားရစူးစိုက်ကြည့်လို့ကြည့်ပါဒီသားပေးပါဆွေးမိလေးကိုလိုက်ကြည့်ပေးပါအင်းအောင်ရေးအစမပြေတဲ့မိဘများနဲ့အဲ့ဒီမိဘနှစ်ပါးမွေးဖွားလာတဲ့ကလေးငယ်လေးတယောက်အဲ့ဒီကလေးငယ်လေးရဲ့စိတ်ကူးရထပ်ပေါက်ဆိုတာလေသူမြင်ဘူးကြည်ဘူးဖတ်ဖို့ကပုံမြင်ကာတွန့်နေတယ်ကအားငယ်စိတ်နဲ့မျှော်ကုန်နေတဲ့နှစ်သမီးဖြစ်နိုင်လားဖြစ်နိုင်ဘူးလားမသိပေမဲ့သူ့ရဲ့ဖြစ်စီရသူ့ရဲ့မျောနဲ့တန်တန်နေတဲ့အိမ်မထဲကပုံရင်းနဲ့သမီးလေးသူနဲ့စိတ်အားသာဖြစ်စောကစားတက်ခဲ့တဲ့ကလေးငယ်တယောက်ပေါ့ဗျာကလေးငယ်လေးအဖို့ဖြစ်ကလေးဘဝရဲ့သူနဲ့တူထားတာအတူရှိနေကြတယ်။သူရဲ့အိမ်မက်နဲ့သူနဲ့သမီးလေးပါ။ဟာ!သမီး!နတ်သမီး!အရင်နဲ့သမီးလေးကချိန်တိုင်းရွှေရောက်လာတဲ့အခုလိုချိန်ထိသူနဲ့ဖယ်နေတာကရှိနေတယ်ဆရာအခုခေါင်းခိုက်ကကျွန်တော်ကိုအတွေ့မခံတော့ဆရာကျွန်တော်ရဲ့အခြေဆုံးတကယ်ရင်တရားအခုလိုဖြစ်နေတာကျွန်တော်ဒီတိုင်းကြည့်မနေနိုင်ဘူးဆရာဆရာအကြံဉာဏ်လိုကျွန်တော်လာခဲ့တာပါသူယောဂအခြေအနေကဆရာတို့ထင်တဲ့အတိုင်းပဲမှတ်ခဲ့တယ်ဤတော်ကြီးစီမပြေတဲ့မိဘတွေကြားမှာသူစိတ်တိုင်ရရခဲ့ဒီတိုင်းရဲ့ထွက်ပေါက်ကလက်တူဒီရောက်လာပြန်တော့တော်မင်းသူကသူ့ရဲ့နှစ်သမီးဖြစ်လာတယ်။ဒါပေမဲ့အဲ့နှစ်သမီးရဲ့ပိုင်ရှင်ကသူ့ရဲ့အချစ်ဆုံးတငယ်ချင်းဖြစ်နေတော့ထွက်ပေါက်မှုရှိတဲ့ဒီအချင်းကြီးကိုဖြစ်သွားတာ။အဲ့ဆိုသူ့ကိုဘယ်လိုကူရမလဲဆရာ။နှစ်သမီးကိုဆွဲလန်းနေတဲ့သူဆိုတော့နှစ်သမီးနဲ့ပဲကူရမှာပေါ့။